အားလုံးမင်္ဂလာပါရှင်အဲ့တော့ဆရာမဒီနေ့ပြောမယ့်အကြောင်းချင်းညာလေးဟာတန်တရားမှာမိမိပြုတ်ခဲ့ဘူးတော့နော်ကုသိုလ်တွေကိုလက်ရှိပြစ္ဆုတ်ပံကုသိုလ်တွေနဲ့နော်ပေါင်းစပ်ပြီးနော်ကုသိုလ်အတိတ်ကုသိုလ်တွေကိုပေါ်ဆောင်တဲ့ပုံစံလေးကိုပြောမှာဖြစ်ပါတယ်အဲ့တော့ကုသိုလ်ဆိုတာဟာကုသိုလ်ဆိုတာဘလို့အကြောင်းတရားလဲဆိုတာလေးအရင်ရှင်းပြခြင်းပါတယ်နော်ကုသိုလ်ဆိုတဲ့အကြောင်းဟာ point အဓိကဟာကောင်းမွန်သောစိတ်နှလုံးနဲ့ဆောင်ရွက်တဲ့အကြောင်းအရာမှန်တယ်ညာကိုကုသိုလ်လို့ခေါ်ပါတယ်ကောင်းမွန်သောစိတ်နှလုံးနဲ့ပြောဆိုခြင်းကောင်းမွန်သောစိတ်နှလုံးနဲ့လှုပ်ဆောင်ခြင်းကောင်းမွန်သောစိတ်နှလုံးနဲ့နော်တွေးခေါ်ခြင်းဒါတွေအလုံးဟာကုသိုလ်ပါအဲ့တော့ကုသိုလ်လေဆိုတော့နောက်ထပ်လက်တွေ့เนาะမိမိတို့ပြုခဲ့တဲ့ဖရာယရဏတရားယရဏတန်ခါယရဏယရဏမြတ်၃ပါးကိုเนาะပူဇော်ခြင်းလှူဒန်းခြင်းကိုးကွယ်ခြင်းစိတ်ကပ်ခြင်းဆိုရက်เนาะဆရာမတို့မိတ်ဆွေတို့အတွေ့เนาะလူဘဝရခြင်းတန်မှုရှိစွာဆောင်ရွက်နိုင်ခွင့်ရတယ်ကုသိုလ်ရေးနဲ့ဘာသာတရားဆိုင်တာကုသိုလ်ရေးပဲဖြစ်ပါတယ်เนาะဒါကြောင့်မလို့ဆရာမကဒီတန်တရားအဆက်ဆက်မှာပြုတ်ခဲ့တော့ကုသိုလ်လို့ပြောတဲ့နေရာမှာတန်တရားအဆက်ဆက်မှာမိမိသည်လူဖြစ်ခြင်းဖြစ်မယ်၊နတ်ဖြစ်ခြင်းဖြစ်မယ်၊တရိစ္ဆာန်ဖြစ်ခြင်းဖြစ်မယ်အပယ်ကိုလည်းရောက်ခြင်းရောက်ခဲ့မှာတန်တရားဘယ်လိုတွေဖြစ်ပြီးဘာတွေကျင်လည်ခဲ့လဲကိုလည်းမသိနိုင်သို့တော်လည်းပဲမိမိတို့ဒီအခုလူဘဝကိုရောက်နေပြီဖြစ်တဲ့အတွက်တန်တရားမှာကျင်လည်ခဲ့တဲ့ချိန်ကာလတွေနဲ့ရှင်မယ်ဆိုရင်နော်လူဘဝနတ်ဘဝဆိုတဲ့ဘဝတွေနဲ့ပြုတ်လုခဲ့တဲ့ကုသိုလ်အကြောင်းတရားတွေဟာအခုပြစ်ဆုံးပန်လူဘဝရဲ့ကုသိုလ်တရားတွေနဲ့ပေါင်းဆက်လို့ရတယ်အဲ့ဒါပေါင်းဆက်လို့ရတဲ့အရာတွေပဲနော်ဆိုတော့ဇမရဲ့တန်တရားမှာကျွန်တော်တို့ဇမတို့ကုသိုလ်ကြီးပဲလုခဲ့တာမှမဟုတ်ပဲနော်အာကုသိုလ်တွေကိုလုခဲ့တာပဲအခုမျက်မှောက်ပြစ်ဆုံးပန်မှာတော့နော်ကုသိုလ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 ်လို့ဗဇက်ကဒွတ်ဒွတ်ပြောနေရင်းနဲ့ကိုအာကုသိုလ်တွေဖြစ်နေကြတယ်လေနော်အဲ့တော့ကုသိုလ်ဆိုတာစိတ်မှာဖြူစင်စွာထားပြီးဖြူစင်စွာထားပြီးတော့ပြုတ်လုတဲ့အရာမှန်တယ်များကိုကုသိုလ်စိတ်နဲ့ပြုတ်လုတာဖြစ်တဲ့အတွက်ကုသိုလ်လို့ဆိုသလိုစိတ်မှာညစ်နွမ်းပြီးပြုတ်လုတဲ့အရာမှန်တယ်များကိုလည်းပဲအာကုသိုလ်လို့ဆိုတယ်အဲ့တော့အရှိန်နဲတာနဲ့အရှိန်များတာပဲကွာတာပေါ့နော်အဲ့တော့ဟုတ်ပြီတန်တရားမှာလဲအကုသိုလ်တွေလုပ်ခဲ့တယ်ကုသိုလ်တွေလည်းလုပ်ခဲ့တယ်ဒါပေမဲ့ဆရာမတို့မိတ်ဆွေတို့ကတန်တရားမှာအကုသိုလ်တွေဘယ်လောက်ပဲလုပ်ခဲ့တယ်လို့ဆိုစေခါမို့အခုလက်ရှိပြစ္ဆုတ်ပံမှာကကုသိုလ်ရဲ့အကျိုးကိုပဲလိုချင်ကြတာလေပြုတ်ခဲ့တဲ့အကုသိုလ်ရဲ့အကျိုးကိုဘယ်သူမှမလိုချင်ဘူးဒါကြောင့်လို့လည်းမသိလို့လုပ်ခဲ့တာဒီဘဝမှာတည့်ရက်နဲ့တောင်တတိလက်လွတ်ပြီးတော့ဒေါသဖြစ်လိုက်တာနော်စိတ်တိုးပြီးတော့ပြောမိဆိုမိတာတွေတခါတလေကြရင်စီးပွားရေးနဲ့ပတ်သက်ပြီးအပြိုင်ဆိုင်ဖြစ်လာလို့မနာလိုဖြစ်သွားတာတွေဒါတွေဟာစိတ်ညစ်နှွမ်းသွားတာ ਨੇ ဘာဖြစ်သွားလဲဆိုတော့အကုသိုလ်ဖြစ်သွားတယ်เนาะအဲ့တော့ဟိုအဲ့တော့အခုပြောချင်တာကအကုသိုလ်အကြောင်းပြောချင်တာအဲ့တော့ဆရာမတို့လိုချင်တဲ့အခုမျက်မှောက်ပြစ္ဆုတ်ပံမှာတန်တရားအဆက်ဆက်ကပြုတ်ကြတဲ့ကုသိုလ်ဒိတ်ကိုမျက်မှောက်ပြစ္ဆုတ်ပံကုသိုလ် ਨੇ ဘလို့ပေါင်းဆက်လို့ရတယ်လဲဆိုတဲ့အကြောင်းလေးကိုပြောချင်တာအဓိကပါအဲ့တော့ဆရာမတို့ဒီမှာဒါဘာသာတရားနဲ့ဆိုင်တဲ့ကိစ္စဖြစ်တဲ့အတွက်เนาะဒီဟာဘာသာတရားနဲ့ပဲဆရာမဒါပြောသွားမှာဖြစ်ပါတယ်အဲ့တော့ဆရာမတို့ဒီဗုဒ္ဓဘာသာမှာမြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့ဟောကြားခဲ့တဲ့တရားရဲ့အနှစ်ချုပ်မှာကံကံကြီးအကျိုးဆိုတာကိုအလုံးလက်ခံရမှာဖြစ်တယ်เนาะအာကုသို့ပြုခဲ့တဲ့သူဟာအာကုသို့အကျိုးပေးတဲ့အချိန်မှာအာကုသို့အကျိုးခံစားရမယ်ကုသို့ပြုခဲ့တဲ့เนาะအကျိုးတွေထင်ပေါ်တဲ့အချိန်မှာကုသို့အကျိုးတွေခံစားရမယ်အဲ့တော့ဘယ်အချိန်မှာအာကုသို့အကျိုးပေါ်မှာလဲဘယ်အချိန်မှာကုသို့အကျိုးပေါ်မှာလဲဆိုတာဆရာမတို့မိတ်ဆွေတို့ကဘယ်သူမှမသိနိုင်ဘူးအဲ့တော့မိမိမှာအကုသို့အကျိုးပေါ်ဖို့အတွက်အင်အားကြီးနေရင်အကုသို့အကျိုးကလာမယ်ကုသို့အကျိုးပေးဖို့အင်အားကြီးနေရင်အကုသို့အကျိုးကကုသို့အကျိုးကလာမယ်အဲ့တော့အဲ့ဒီနေရာမှာဆရာမပြောတဲ့ကုသို့ဆိုရဲအကြောင်းတရားဟာဘာနဲ့ဆက်ဆက်တဲ့အကြောင်းတရားလဲဆိုတော့အဓိကအဖြစ်တော့ဆရာမတို့အခုတန်မြာမှာပြုတ်ကြတဲ့ကုသို့ဆိုတာနဲ့ပြစ္ဆုတ်ပံကုသို့နဲ့ပေါင်းဆက်ခြင်းဟာယရဏ၃ပါးပေါ်အကြောင်းပြုတ်ပြီးတော့ပြုတ်ရဲကုသိုလ်တရားကိုပဲအဓိကထားပြီးဆရာမပြောသွားမှာဖြစ်ပါတယ်เนาะဟိုလှူဒန်းခြင်းပေးကမ်းခြင်းဆွံ့နှုတ်ခြင်းကူညီခြင်းစောင့်ရှောက်ခြင်းကိုကျင်းစာတရားရှိခြင်းဒါတွေဆိုတာလေကုသိုလ်တရားတွေရှိခဲ့မှာပါเนาะအခုပြောမယ့်အကြောင်းတရားကတော့
တန်တရားမှာပြုတ်ခဲ့တော့ယရနာသုံးပါးနဲ့သက်ဆိုင်တဲ့ကုသိုလ်တရားကိုပဲအဓိကထားပြီးပြောသွားမှာဖြစ်တယ်။အဲ့တော့အဲ့ဒီကုသိုလ်တရားတွေမှာရှမရရဲ့မြတ်စွာဘုရားရှင်ကောရမြတ်ကြီးအဓိကအနည်းဆုံးဂေါရမမြတ်စွာဘုရားရှင်ပေါ့နော်။အနည်းဆုံးဂေါရမမြတ်စွာဘုရားရှင်ကောရမြတ်ကြီးရဲ့နော်ဟိုရာဇဝင်လေးကိုအရင်ပြောမှပို့ပြီးတော့အစဉ်ပြေမှာပါ။နော်ဒါတွေကအလုံးသိပြီးသားပါရှမကဒါတွေရှေ့ပြောမဲ့စကားလေးကိုဒါပြန်ပြီးတော့ဒီရာဇဝင်လေးကိုပြန်နှွှေးပြီးတော့ပြောမှပို့ပြီးတော့အနှစ်သာရရှိမယ်လို့ယူဆလို့ဒါလေးကိုပြန်ပြောမှဖြစ်တယ်။ဂေါရမမြတ်စွာဘုရားရှင်ကောရမြတ်ကြီးဟာနော်ဖရာအဖြစ်ကိုနော်ဖရာအဖြစ်ကိုရဖို့အတွက်ဘယ်ချိန်ကနေစပြီးတော့ဖရာအဖြစ်ကိုယေရှုလဲဆိုတော့အမျိုးသမီးဘဝကနေစပြီးဖရာအဖြစ်ကိုယေရှုတာဖြစ်ပါတယ်။နော်အဲ့တော့လူတွေကဖရာအဖြစ်ကိုအမျိုးသမီးကဆုတောင်းလို့မရဘူးလို့ဆိုရင်မှန်ပါတယ်ဆုတောင်းလို့မရပါဘူး။ဆုတောင်းခွင့်လည်းမရှိပါဘူး။ဒါပေမဲ့ယေရှုလို့ရရတယ်။အဲ့တော့ဘလို့ယေရှုတာလဲဆိုတော့ဖခင်ဖြစ်ကိုအမျိုးသားတွေမှတာဖခင်ဖြစ်ရပါလို့ဤလို့ဆုတောင်းခွင့်ရှိတဲ့အတွက်ဖခင်ဖြစ်ဖို့အတွက်အမျိုးသားဘဝကိုအရင်ရောက်ဖို့ယေရှုလို့ရတယ်။နော်အဲ့တော့အဲ့ဒီတဘာဝတစ်ခုအဲ့ဒီရာဇဝင်လေးတစ်ခုကိုအားလုံးသိတဲ့အတိုင်းဘယ်မှာပါဝင်လဲဆိုတော့သမုတ်ကြီးဂါထာတော်ကြီးရဲ့သမိုင်းမှာပါဝင်လာတယ်။နော်ဂေါရမမြတ်စွာဘုရားရှင်ကောရမြတ်ကြီးဟာနုစဉ်ချင်းကာလဖရာအဖြစ်ကိုเนาะရရှိလို့တဲ့အတွက်เนาะရရှိလို့တဲ့အတွက်เนาะအမျိုးသမီးဘဝလေးကနေစပြီးအခြေတည်ခဲ့တယ်เนาะဒါလေးကိုလည်းအချင်းချုပ်ပြောပြခြင်းပါတယ်เนาะအချင်းချုပ်ပြောပြခြင်းပါတယ်အဲ့တော့အဲ့ဒီအချိန်ကဒီပင်္ဂလာမြတ်စွာဘုရားရှင်เนาะဒီပင်္ဂလာမြတ်စွာဘုရားဆိုတာကဂေါရမမြတ်စွာဘုရားရှင်ကိုရမြတ်ကြီးဗျာဒိတ်ခံယူတဲ့ဒီပင်္ဂလာမဟုတ်သေးဘူးเนาะဦးစွာရှိတဲ့ဒီပင်္ဂလာအဲ့တော့ဥစွာအရင်ပွင့်ထွန်းတဲ့ဒီပင်္ဂလာဖြစ်တဲ့အတွက်ပောရဏဒီပင်္ဂလာလို့ဒီလိုဆိုတယ်ပေါ့နော်ဒီပင်္ဂလာဘွဲတော်နှစ်ခုတူနေလို့သိကြဖြစ်အောင်အဲ့တော့ပောရဏဒီပင်္ဂလာမြတ်စွာဘုရားရှင်ရဲ့လက်ထက်တော်မှာအဲလက်ထက်တော်အချိန်ကာလပေါ့နော်အဲ့ဒီကာလမှာဆရာမတို့ရဲ့ပွင့်ထွန်းပေါ်လာမဲ့ကျေးဇူးတော်ရှင်မြတ်စွာဘုရားရှင်ဂေါရမမြတ်စွာဘုရားရှင်ပောရမြတ်ကြီးကအမျိုးသမီးဘဝရှိသေးတယ်အဲ့ဒီအမျိုးသမီးကဖြစ်ချင်တော့ညောင်းစင်းဒီပင်္ဂလာမြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့နှမတော်သူကလည်းဘယံသမီးတော်လေးပဲเนาะမင်းသမီးလေးပေါ့ဒါတော့ဆရာမတို့ရဲ့ဂေါရမမြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့เนาะဒါဒီပင်္ဂလာမြတ်စွာပောရဏဒီပင်္ဂလာမြတ်စွာဘုရားရှင်ရဲ့လက်ထက်တော်မှာเนาะအဲ့ဒီလိုလေးတော်ဆက်မှုရှိခဲ့တယ်အဲ့တော့ပြောရရင်တော့ဘဝအဆက်ဆက်တန်တရာအဆက်ဆက်ရဲ့ပါရမီအကြောင်းကံတွေလည်းရှိခဲ့တာပေါ့အဲ့တော့ရှိခဲ့တဲ့အတွက်ကြောင့်အဲ့ဒီအချိန်ကာလရဲ့ဇလန်းလေးကဒီလိုဆရာမအတူချုပ်လေးပြောပြမယ်နော်နောက်ပိုင်းမှာတကယ်ပြောချင်တာဟာတွေအချိန်မလောက်ပါဆိုလို့အဲ့တော့အဲ့ဒီမြတ်စွာဘုရားရှင်ကိုရမြတ်ကြီးမှာတပည့်ယဟန်တော်လေးတပါးရှိနော်အဲ့တော့အဲ့ဒီယဟန်တော်လေးဟာယဟန်တော်လေးကနေ့စဉ်နေ့စဉ်ဆုံးခံကြွတယ်ဆုံးခံကြွရတော့မြို့ထဲဝင်လာပြီးဆုံးခံကြွတာသူကဘာကိုဆုံးခံလဲဆိုတော့နေ့စဉ်နေ့စဉ်မှာသူကဒီမုံညင်းစီလေးကိုအလှခံတယ်ဘာလို့ပို့လဲဆိုတော့အဲ့ဒီမုံညင်းစီလေးနဲ့ညာဘက်အမားမင်းမရှိဘူးလေနော်စီမီကွက်ထုံးရတယ်အဲ့တော့စီမီထုံးမှုအတွက်သူကလိုက်ပြီးအလှခံတယ်သူရသလောက်နဲ့ပြန်သွားပြီးရင်အဲ့ဒီစီမီလေးထုံးပြီးတော့ဖះရှင်အလင်းရောင်ရောင်ဖះရှင်ကမလိုဘူးနော်စီမီထုံးပေးမှလင်းတာမဟုတ်ဘူးဘာမင်းမှထုံးစရာမလိုဖះရှင်ကသူ့ရဲ့နော်တကိုးတော်နဲ့အလင်းရောင်တွေကထိန်မှနေပြီးသားပါသို့တော့ဒီဥစဉ်လေးကနော်ဒီတန်ဃာတော်လေးကသူကသူ့ရဲ့စေရနာအဲ့တော့အဲ့ဒီလိုအလှခံရင်းနဲ့တနေ့เนาะအဲ့ဒီမင်းသမီးလေးဒီပင်္ဂလာမြတ်စွာဘုရားရှင်ဒီပောရဏဒီပင်္ဂလာမြတ်စွာဘုရားရဲ့နှမတော်ဖြစ်တဲ့เนาะဟောဘင်းသမီးတော်လေးသူ့ရဲ့เนาะကြောင်းဆောင်ရှိကိုရောက်သွားတော့เนาะအဲ့ဒီမင်းသမီးလေးကလှမ်းပြီးတော့အရှင်ဘုရားဒီဘက်ကိုကြွတော်မူပါဘုရားဆိုတော့ဦးစင်လေးကကြွလာပြီးတော့ဦးစင်လေးဘုရားတပြိတော့မုံညင်းစီလောင်းလို့လိုပါတယ်ဆိုတော့ပြန်ဦးစင်လေးကအေးအေးပေါ့တပိတ်ပေးလိုက်ပေးလိုက်တော့တပိတ်ကိုအပြည့်လူတာအပြည့်ကိုလောင်းလှူလိုက်တာလောင်းလှူလိုက်ပြီးတော့သူကဘာပြောလဲဆိုတော့အရှင်ဘုရားတပိတ်တော့ဤကတော့မုံညင်းစီလောင်းလှူရတော့အကျိုးအကြောင်းတပိတ်တော့ဒီဖျားဖျားပါလို့ဤတဲ့မင်းသမီးလေးကဆုတောင်းတာအဲ့တော့ဟိုကလည်းဦးစင်းလေးကလည်းမသိဘူးပေါ့အေးအေးပေါ့ပြောပြီးတော့ကြောင်းပြန်သွားတယ်ပြန်သွားပြီးညကျတော့ရလိုက်ပြီမုံညင်းစီပြရတယ်အများကြီးပဲတပိတ်အပြည့်ရလိုက်ပြီဆိုတော့တပိတ်အပြည့်ရထားတဲ့မုံညင်းစီလေးကိုတခါတည်းစိတ်မိကွက်တည်းထဲမှာထည့်ပြီးတော့မိကိုထိုင်ကြီးမြောင်ထုံးပြီးတော့ဖယားရှင်ကကြောင်းတော်မှာအဲ့လိုထွန်းထားတာလေထွန်းထ
ဖျားရှင်ဟာစီမီတွေလည်းเนาะဖျားရှင်ကမသိဘဲတော့မနေပါဘူးเนาะဒါဖြေသူဖြေဖို့အဖြေရအောင်လို့မေးဖို့မေးတာလို့ယူဆတာပါအဲ့တော့ဖျားရှင်ကအာဦးစင်ဟိုဘောเนาะဘာဖြစ်လို့ဒီမီတွေအဲ့လောက်ထိနေတာလဲဘယ်ကနေပြီးတော့ရတယ်ငုံညင်းစီတွေလည်းမေးတဲ့ခါကျတော့เนาะဦးစင်လေးကဘာပြောလဲဆိုတော့ရှင်ဖျားတဲ့တပည့်တော်ဒီနေ့မြို့ထဲကိုဆွန့်ခံကြွားတဲ့အခါမှာအရှင်ဖျားရဲ့နှမတော်မင်းသမီးလေးကမောင်ညင်းစီကိုတပည့်အပြည့်လောင်းတူလိုက်ပါတယ်တဲ့အဲ့တော့လောင်းတူပြီးတော့လဲဆူတောင်းလိုက်ပါတယ်ဤမောင်ညင်းစီလှူရတဲ့အချိုးကြောင့်ဖျားအဖြစ်ရရှိရပါစေဆိုပြီးတော့ဖျားဖြစ်ရပါလို့ဒီဆိုပြီးတော့ဆူတောင်းလိုက်ပါတယ်တဲ့အဲ့လိုပြောတော့ဖျားရှင်ကဟိုနေကိုရင်ဟိုနေမော်နော်ဟိုတန်ခါပေါ့ဖျားအဖြစ်ဆိုတာအမျိုးသမီးတွေဆူတောင်းလို့မရဘူးအမျိုးသားဖြစ်မှဆူတောင်းလို့ရတယ်ဒါကြောင့်မလို့ဖျားဖြစ်ချင်ရင်အမျိုးသားဘဝကိုပဲရင်ဆူတောင်းအဲ့ဒီလိုပြောလိုက်တော့နောက်တနေ့ဆုံးခံကြွားသွားတော့အဲ့လိုပဲမင်းသမီးလေးကတပိတ်အကျေလောင်းလှုပ်ပြီးတော့ဆူတောင်းမယ်လို့တော့အဲ့ဒီဦးစင်လေးကပြောတယ်မင်းသမီးဒကမကြီးအမျိုးသားဘဝနဲ့တည်းဖျားအဖြစ်ကိုဆူတောင်းလို့ရတယ်လို့ဖျားရှင်ကမိန့်တော်မူပါတယ်ဒါကြောင့်မလို့ဖျားအဖြစ်ကိုမဆုမတောင်းမင်းနဲ့အမျိုးသားဘဝကိုသာဆူတောင်းရမှာဖြစ်ပါတယ်လို့မင်းသမီးလေးကိုပြောတော့မင်းသမီးလေးကအော်ဟုတ်ပြီပေါ့ဖခင်ရှင်ကတည်းလို့မိတ်နေဆိုရင်အဲ့တော့ तू ကဒီမုံညင်းစီလေးကိုတပိတ်ပြည့်လှူလှူပြီးတဲ့အချိန်မှာပဲအေးမုံညင်းစီညာကိုလှူထမ်းရတော့အချိုးအကြောင်းတပိတ်တော်ဒီနောက်ဘဝမှာစ၍နောင်ဘဝမဟုတ်ဘူးနော်နောက်ဘဝမှာစ၍နောင်ဆိုတာတစ်ချိန်ချိန်နောက်ဆိုတာကဒါပြီးရင်နောက်ထပ်နောက်ဘဝမှာစ၍အမျိုးသားဘဝဖြစ်နော်ဖျားဖြစ်ခြင်းဟာပါရမီဖြစ်ဆွယ်နိုင်သူဖြစ်ရပါစေဖျားဖြစ်သူလည်းဆုတောင်းနိုင်သူဖြစ်ရပါစေဒါခါလေးဆုတောင်းပြီးရပြီးရောဦးစင်းလေးကိုပြောလိုက်တယ်ဦးစင်းနေ့တိုင်းလာပြီးတော့အလှခန့်နော်နေ့တိုင်းလာပြီးအလှခန့်နေ့တိုင်းလည်းမင်းများစီတို့မယ်ဆိုပြီးတော့ပြောလိုက်ပြောပြီးတော့ဦးစင်းလေးကပြန်သွားတယ်ပြန်သွားတော့ဦးစင်းလေးကဖျားရှင်ပြန်ပြောပြတာပေါ့ဒီလိုပဲပြောလိုက်တဲ့အတွက်အမျိုးသားဘဝကိုရပါလို့ဤလိုဆုတောင်းလိုက်ပါတယ်တဲ့เออဟုတ်ပြီတဲ့အဲ့ဒါဆိုဦးစင်းနဲ့ဒီမှာမိတွေစီမိတွေလည်းထိန်းနေအောင်ထွန်းရလို့ဆိုတော့ကောင်းတာပေါ့တဲ့အရှင်ဖျားတဲ့တပြည့်တော်လည်းဆုတောင်းခွင့်ပြုပါအေးပြောတဲ့တပြည့်တော်လည်းတဲ့ဖျားဖြစ်ရပါလို့ကြီးဆိုတော့အပေါ်ရဏဒီမင်္ဂလာမြတ်စွာဘုရားကသူကဖျားဆုတောင်းနေပြီတောင်းနေတော့သူကညံတော်နဲ့ကြိလိုက်တာပေါ့ဒိဋ္ဌာစကုညံတော်နဲ့ကြိလိုက်တဲ့အခါမှာအမ်ညံတော်နဲ့ကြိလိုက်တဲ့အခါမှာမတွေ့လဲဆိုတော့လာမဲ့နော်ဒီကဘာတသိမ်းမှာနော်အော်နင်လာမဲ16တင်ချေလာမဲ16တင်ချေမှာနော်ဖျားဖြစ်မယ်ဒါကိုမြင်တယ်မြင်လဲမြင်ရောဒါအေးတဲ့ဖျားဖြစ်မယ်ဒါပေမဲ့ तू ကထက်လျှောက်လိုက်သေးတယ်တပည့်တော်ကလည်းတဲ့ဒီစီမီတွေလှူတဲ့ကုသိုလ်ကြောင့်ပေါ့နော်ဒီစီမီထွန်းကြီးလှူတဲ့အနေကုသိုလ်ကြောင့်ဒီပင်ကလာဆိုတဲ့ဘွဲတော်နဲ့ပဲဖျားဖြစ်ရပါလို့ဤတဲ့ဆိုပြီးတော့အဲ့လိုဆုတောင်းတော့အေးတဲ့ဒီပင်ကလာဆိုတဲ့ဘွဲတော်နဲ့ပဲဖျားဖြစ်လိမ့်အဲ့လိုလည်းပဲเนาะနောက်တော့ဒီအချိန်ကာလတွေကြော်လွန်သွားတဲ့နောက်မှာတကယ်လဲ16တင်ချိန်ကြာတဲ့ချိန်မှာအားလုံးသိတဲ့အတိုင်းအဲ့ဒီဦးစင်းလေးကဒီပင်ကလာမြတ်စွာဘုရားဖြစ်ပြီးတော့ဒီပင်ကလာမြတ်စွာဘုရားအဖြစ်နဲ့ရောက်ရှိပြီးတော့เนาะဒီပင်ကလာမြတ်စွာဘုရားရှင်ဖြစ်နဲ့ရောက်ရှိပြီးတော့ခုနာကမင်းသမီးလေးအမျိုးသားအဖြစ်ဆုတောင်းခဲ့တဲ့မင်းသမီးလေးကသူမိတာရှင်ရသိဘဘွားနဲ့အဲ့ဒီမှာသွားပြီးစုံစည်းကြနော်အဲ့ဒီမှာသွားပြီးစုံစည်းကြစုံစည်းကြတဲ့အခါကျတော့ဖျားဖြစ်သွားတဲ့ဒီပင်ကလာပောရဏမဟုတ်ဘူးနော်ဒီပင်ကလာအဲ့တော့မြတ်စွာဘုရားရှင်ဒီပင်ကလာမြတ်စွာဘုရားရှင်ကဆရာမတို့အခုဗဒ္ဒကဘာမှာပွင့်တယ်ပွင့်မယ်ဂေါရမဏိတောင်းတရားဖြစ်တယ်သူမိတာရှင်ရသိအယုံနဲ့ကြိလိုက်တဲ့အခါမှာဩသူဒီဖျားဖြစ်မှာပါလားဂေါရမအမည်နဲ့ဖျားဖြစ်မယ်။အော်သူကငါ့ကိုမုံညင်းစီကြီးလှူဒန်းခဲ့တဲ့အချိန်ကမင်းသမီးလေးပါလားလို့လည်းသိသွားတယ်။အဲ့ဒါနဲ့လည်းဟိုကနော်သူမိသားရှင်ရသိရဲ့ဇလန်းလေးကတော့အများသိတဲ့အတိုင်းပဲပေါ့နော်လမ်းခင်းနဲ့မပြီးသေးတဲ့အတွက်ခန္ဓာကိုယ်ကနော်ခင်းပြီးတော့မိမိပေါ်ကရှောက်ဖို့ဆိုပြီးတော့ခန္ဓာကိုယ်ကိုယ်တော်မှလှူတယ်ပေါ့။ဆိုတော့အဲ့ဒါကိုကြည့်ပြီးတော့ဒီပင်ကလာမြတ်စွာဘုရားကဒါရိုက်တော်ပေးတယ်ပေါ့နော်။လာမယ်ကဘာတသိန်းမှာနော်အလေးတင်ချင်းနဲ့ကဘာတသိန်းမှာနော်တာဖျားဖြစ်ကိုပွင့်မယ်ပေါ့ဖျားဂေါရမမြတ်စွာဘုရားရှင်ဂေါရမ
ဘွဲ့တော်နဲ့ဖျားပွင့်မယ်ဆိုပြီးတော့ဗျာဒိတ်ပေးလိုက်တယ်ဟုတ်ပြီအဲ့ဒီဗျာဒိတ်ပေးလိုက်တဲ့အချိန်ကစပြီလေးသိင်ခြေနဲ့ကဘာတသိန်းကြာတဲ့ချိန်ကာလဒီဒီဗင်္ဂလာကနေစပြီးတော့ဒီဗင်္ဂလာကဂေါရမကိုဗျာဒိတ်ပေးလိုက်တယ်နော်အဲ့ဒီမှာအဲ့ဒီကနေစပြီးဂေါရမရဲ့လို့မပွင့်မချင်းအချိန်ကာလအထိဖျားရှင်ပေါင်းဘလောက်ပွင့်ခဲ့လဲဆိုတော့5သိန်း1000 2000 2ကျိတ်8စုပွင့်ခဲ့ပါလေတဲ့နော်အဲ့တော့နှစ်ကျိတ်ရှစ်စုဆိုတော့အဲ့ဒီနှစ်ကျိတ်ရှစ်စုထဲမှာဂေါရမပါပါတယ်နော်ထားလိုက်တော့အားလုံးချုံငုံပြီးပြောလိုက်တာအဲ့တော့5သိန်း1000 2000 2ကျိတ်8စုကုန်တော့ဘုရားရှင်တွေကဂေါရမမြတ်စွာဘုရားရှင်ရဲ့ဘွဲတော်နဲ့နော်ဒါမဲ့ဗဒ္ဒကဘာမှာနော်ဗဒ္ဒကဘာမှာပွင့်တော်မူမဲ့ဘုရားရဲ့အနဲ့ဇရုံထာမြတ်ပွင့်မဲ့ဘုရားဖြစ်နေဂေါရမအမြင်နဲ့ပွင့်လိုက်မယ်လို့ဒီပင်ကလာမြတ်စွာဘုရားဗျာဒိတ်ပေးလိုက်တာအဲ့ဒီဓာရိတော်အတိုင်းเนาะဂေါရမမြတ်စွာဘုရားရှင်ကိုရမကြီးပွင့်ထုံးပေါ်လာတယ်ဒါကြောင့်ဓာရိတော်ရတဲ့အချိန်ကနေစပြီးဘုရားပွင့်တဲ့အချိန်ထိဂျာကာလကဘာပေါင်းများစွာအသိဉာဏ်ပေါင်းများစွာကြော်ဖြတ်လာတဲ့အချိန်မှာပွင့်ခဲ့တဲ့ဘုရားတွေဟာ5သိန်း1000 2000 2ကျိတ်8စုเนาะဘုရားတွေပွင့်လာခဲ့ပါတယ်အဲ့တော့ဟုတ်ပြီအဲ့ဒီ5သိန်း1000 2000 2ကျိတ်8စုဘုရားရှင်ရဲ့ပွင့်တော်မူခဲ့တဲ့ဘုရားရှင်ရဲ့ရှေ့မှာရောဘလောက်တွေပွင့်ခဲ့တယ်လဲဆိုရင်ရေတွက်လို့မရအောင်ကိုပွင့်ခဲ့ပါတယ်တဲ့ဘုရားကြီးအများကြီးပွင့်ခဲ့တယ်เนาะအဲ့တော့ပြောရရင်တော့ဆရာမတို့ဘုရားပွင့်ခဲ့တဲ့เนาะဒီအိန္ဒိယပြည်ဘက်ပေါ့เนาะအဲ့ဒီဘက်ကတော့တို့ကဥပမာပေးစရာတို့ကစဉ်းစားလိုက်တော့เนาะဂင်းကမြစ်ကြီးရှိနေတော့ဂင်းကမြစ်နဲ့ဥပမာပေးဖို့ရပါတယ်เนาะအဲ့တော့ဂင်းကမြစ်မှာရှိနေတဲ့ခင်ဗျာမြစ်ကြီးရဲ့အောက်မှာရှိနေတဲ့သဲမုံတမုံကိုဖျားတဆုနဲ့တွဲ့မယ်ဆိုရင်နဲ့ပွင့်တော်မူခဲ့တဲ့ဖျားတွေဟာအဲ့ဒီခင်ဗျာမြစ်ကြီးမှာရှိနေတဲ့သဲမုံတွေထက်တော့များသေးတယ်တဲ့ပွင့်ပြီးခဲ့တဲ့ဖျားတွေချစ်စမ်းအဲ့လိုသိတော့လေဆရာမလေဟိုနည်းနည်းတော့ကိုယ့်အကိုဟိုဘယ်လိုခေါ်မလဲအဲစိတ်ထဲမှာတော်တော်အားမရဖြစ်မိတယ်ပေါ့နော်အော်ငါတို့တွေမိုက်မဲလိုက်တာလေလိုက်တဲ့တန်တရာလဲရှေ့လျားလိုက်တာဖះရီကလည်းခင်းကမြက်ကြီးမှာရှိနေတဲ့ပဲတွေနဲ့မကပဲတမုံကိုဖះတဆုံနဲ့တွေ့ရင်တော့အဲ့ဒါမကဘူးဖះရီပွင့်နေတယ်တဲ့အဲ့ဒီဖះရီမှာလည်းပဲကြွတန်းမဝင်ခဲ့ဘူးအခုထိဒီမှာဒီခန္ဓာကြီးရလူဖြစ်နေတာနော်ဟောနောက်ထပ်ဂေါရမမြတ်စွာဘုရားရှင်ကိုရမြတ်ကြီးဗျာဒိတ်တော်ရတဲ့အချိန်ကနေပွင့်တော်မူတဲ့အထိနော်ဂျားကာလကဘာပေါင်းများစွာတွေမှာပွင့်ထုံးပေါ်ခဲ့တယ်ဘုရားရှင်ကလည်း5သိန်း1000 2000 2ကျိတ်8စုပွင့်ခဲ့တယ်တဲ့အဲ့ဒီဘုရားရှင်နဲ့လည်းလွယ်ခဲ့တယ်ဘလို့လွယ်ခဲ့တာလဲဆိုတော့အဲ့ဒီဘုရားရှင်နဲ့ဟောတဲ့နိဗ္ဗာန်အကြောင်းတရားတွေကိုစိတ်ဝင်တစားနာကြားပြီးနာကြားထားတဲ့အတိုင်းကြင်ညာပွားများအထုတ်ခရီးရောက်အောင်မလုပ်ခဲ့လှူခြင်းလှူခဲ့မှာပေါ့တရားနာခြင်းကလည်းနာခဲ့မှာပေါ့တရားလဲနာလှူလဲလှူအော်တကယ်ကြင့်ငန်နေကြတော့베리ရှောက်ထွက်ပြေးနေလဲမသိဘူးလေနော်အဲ့လိုဆရာမတွေးတာလဲဆရာမတို့ရောမိတ်ဆွေတို့ရောဒီတဘောမလို့ဒီချိန်တလို့ကြုံတာပေါ့သို့တော့အခု line ပေါ်မှာလာကြည့်နေကြတဲ့မိတ်ဆွေတို့ရောဆရာမရောဒါတော့ရဲရဲပြောရဲတစ်ချက်ရှိဆရာမတို့မိတ်ဆွေတို့ဒီဂင်းကောင်လို့တဲဆုံမကပွင့်တော်မူပြီးတော့ဖျားရှင်တို့ရဲ့လက်ထက်တော်မှာပဲဖြစ်ဖြစ်5သိန်း1000 2000 2ကျိတ်8စုကုန်သောပွင့်တော်မူပြီးတော့ဘုရားရှင်တို့ရဲ့လက်ထက်တော်မှာပဲဖြစ်ဖြစ်ကြုံတွေ့ခဲ့သောဘုရားရှင်တို့ရဲ့သာသနာတော်မှာဘုရားရှင်ရဲ့သာသနာကိုအထောက်ပံ့ဖြစ်စေသောကုသိုလ်ပြုခဲ့ဘူးလေဘုရားရှင်ရဲ့ဟောကြားသောတရားတော်တွေကိုနားဆွင့်နားကြားခဲ့ဘူးလေဒါပေမဲ့တကယ်တမ်းခရီးရောက်အောင်လို့သောတပတိမေညာဖွဉံကိုစိုက်အောင်အထီတော်မလုပ်ခဲ့လို့လေနော်ဒီဘဝဒီအချိန်နေဒီလိုတွေဖြစ်နေတာပေါ့နော်အိုးဆရာမတို့မိတ်ဆွေတို့ဆင်းရဲတဲ့လူရှိရင်ရှိအချမ်းသာတဲ့လူရှိရင်ရှိမယ်ဆင်းရဲရဲ့ချမ်းသာတာဒီခန္ဓာကြီးရလာတယ်ဆိုကြရမိုက်လို့ရလူမိုက်တယ်မလို့ဒီခန္ဓာကြီးရလာတာနော်အဲ့တော့လူလိမ္မာတွေဟာအဲ့ဒီဘုရားရှင်လက်ထက်မှာလူလိမ္မာဘဝနဲ့သာဘုရားရှင်ဆုံးမတာကိုနားထောင်ပြီးဒီခန္ဓာရဲ့ဒုက္ခကိုကြောက်ပြီးတော့နော်တမက်တဖို့ရအောင်ဆောင်ရွက်ခဲ့မဲ့လူမျိုးတွေဆိုရင်ဒီအချိန်မှာဆရာမတို့နဲ့မိတ်ဆွေတို့နဲ့မြင်စရာအကြောင်းရှိတော့လေအခုကလူမိုက်အချင်းချင်းမဟုတ်လို့မြင်နေရတာလူမိုက်တွေကအချင်းချင်းမြင်ရတယ်နော်လူလိမ္မာတွေကမမြင်ရတော့ဘူးလူမိုက်တွေနဲ့လည်းအဝေးကြီးဖြစ်သွားပြီအဲ့တော့ဟုတ်ပြီ
ဲ့တော့ဆရာမဒါဘာကိုပြောချင်တာလဲဆိုတော့ဒီဆရာမတို့ရဲ့တန်တရားဖြတ်တန်းလာတဲ့အကြောင်းเนาะတန်တရားမှာဖြတ်တန်းလာတဲ့အကြောင်းကိုပြောချင်အဲ့တော့ရှေလျားတယ်ဆရာမတို့ဖြတ်တန်းလာတာအဲ့တော့ဘုရားရှင်ကိုတော့မှမေးလျှောက်တဲ့အခါမှာရှင်ဘုရားတရားတော်ဦးရဲ့တန်တရားအစဟာဘာလဲဆိုတော့ဘုရားရှင်ကတခွမဲ့ပြန်ပြောတယ်မမင်းနဲ့တဲ့တန်တရားဆိုတာအစရှာလို့ကိုမရတဲ့တန်တရားအကျိုးမရှိဘူးမမင်းနဲ့တဲ့ကပြီရောပြတ်ကြရောနော်အဲ့တော့ဟုတ်ပြီအစကိုရှာလို့မရတဲ့တန်တရားအဲ့တော့အဲ့ဒီတန်တရားကြီးမှလဲလိုက်တာလဲလိုက်တာလဲလိုက်တာဆိုတာဘလောက်ထိတန်တရားလဲလဲဆိုတော့တဲ့ဥပမာလေးနဲ့တစ်ခုပေးတာဆရာမတို့မိတ်ဆွေတို့ဘဝတစ်ခုကြပြီးတိုင်းကြံခဲ့တဲ့အယိုးတွေကိုတဲ့ပုံလိုက်နေဆိုရင်တဲ့နော်ရှေ့ယူဇနာလောက်မြင့်တဲ့အယိုးပုံကြီးဖြစ်နေတယ်တဲ့ရှေ့ယူဇနာလို့ဆိုတော့တယူဇနာကိုထားပါရှစ်မိုင်နဲ့ပဲတွေ့နော်နင်းနေနော်နော်အယိုးပုံကြီးမဟုတ်ဘူးနော်ဆရာမတို့ဖြတ်တန်းခဲ့တာဒါအကျဉ်းချင်းပြောတာတကယ်ဟုတ်ချင်မှဟုတ်မှဒီထက်များဖို့ပဲရှိတယ်နေပေါင်းရှိဘူးအော်ပြီဆရာမပြောချင်တဲ့တန်တရားအကြောင်းကိုနော်တန်တရားအကြောင်းကို28စုပဲရှိတာတဲ့ဘာလို့ပြောချင်တာလဲမသိဘူးเนาะသမီးအဲ့တော့တန်တရားမှာရှေလျားလှတော့เนาะတန်တရားကြီးမှာဆီယမရီဖြတ်တန်းလာတဲ့ချိန်မှာကုသိုလ်တွေဆောင်ရွက်ခဲ့တယ်အကုသိုလ်တွေဆောင်ရွက်ခဲ့တယ်ဒါပေမဲ့ဆီယမရီအခုလက်ရှိချိန်ကာလမှာအကုသိုလ်တွေမကောင်းဘူးကုသိုလ်တွေသာလုံးတဲ့နဲ့အရာလို့သိလာကြဒါကြောင့်သိတဲ့လောက်နဲ့တတိထားပြီးအခုတော့မဖြစ်အောင်တတိထားပြီးနေကြတယ်ကုသိုလ်ကိုအတက်နိုင်ဆုံးကုသိုလ်ဖြစ်တဲ့စိတ်နဲ့နေပြီးကုသိုလ်ဖြစ်တဲ့စိတ်နဲ့ပြုတ်မှုဆောင်ရွက်နေကြတယ်အဲ့တော့ဆရာမတို့အခုချိန်ကာလမှာစီးပွားရေးလူမှုရေးပတ်ဝန်းကျင်ရေးကျန်းမာရေးအရေးတွေအားလုံးကဘယ်ဟာပုံရေးကြည့်လဲမမင်းနဲ့အကုန်ရေးကြည့်တယ်နော်အဲ့တော့အဲ့ဒီအရေးတွေတဲမှာကံရဲ့ကောင်းမွန်တဲ့အထောက်အပံ့တွေကိုရရှိမှတာပြင်ပြင်သောအကြောင်းတရားတွေကိုဖြစ်ပေါ်စေမှာဘယ်ကံလဲအတိတ်ကပြုတ်ခဲ့သောကံအဲ့တော့အဲ့အတိတ်ကပြုတ်ခဲ့သောကံကိုကဘလို့ပြန်ဖော်ဆောင်မှာလဲပြစ္ဆုတ်ပံကံနဲ့ပဲပြန်ဖော်ဆောင်ရမှာဖြစ်တယ်เนาะအဲ့ဒီဖော်ဆောင်ပုံကိုဆရာမကတန်ဖို့ဒီဂါထာတော်မြတ်ကြီးနဲ့ဘယ်လိုဖော်ဆောင်မလဲအဲ့ဒါကိုပြောချင်တာเนาะအဲ့တော့ဆ iam ရဲ့เนาะအငဲတန်းဆောင်ရွက်တဲ့ပုံเนาะဆ iam ရဲ့အငဲတန်းဆောင်ရွက်တဲ့ပုံစံလေးနဲ့တန်တရာမှာမိမိပြုတ်ခဲ့တော့ကောင်းမှုကုသိုလ်တို့ကိုအခုပြစ်ဆုတ်ပံအချိန်ကာလရဲ့ကုသိုလ်တွေနဲ့เนาะပေါင်းစပ်ပြီးဟောဆောင်ပုံလေးကိုဆ iam လက်တွေ့လှုပ်ဆောင်ပုံနဲ့ရှင်းပြီးတော့ပြောပြပါမယ်ဆရာမတို့ကပွင့်တော်မူပြီးခဲ့တဲ့ဂင်္ဂဝလူသဲဆုံးမကပွင့်တော်မူပြီးခဲ့တဲ့ဘုရားရှင်နဲ့လည်းစုံကောင်းစုံနိုင်ပါတယ်နော်ဒါပေမဲ့ခုနကပြောတော်လို့ပဲထိရောက်တဲ့နော်နေပြောင်အကြောင်းတရားတွေကိုထိထိရောက်ရောက်နောက်ဆုံးအမြင့်ဆုံးဉာဏ်ရောက်တဲ့အထိမကြိုးစားခဲ့လို့လေဒီဘဝနော်ဒီလိုပဲဖြစ်နေတာပေါ့ဟုတ်ပြီနောက်ထပ်ဘုရားရှင်ဓာရိုက်တော်ရပြီပွင့်တော်မူတဲ့အထိဂျာကာလပွင့်တော်မူတဲ့ငါတိုင်းတသောင်းနှထောင်းနဲ့ကြိတ်ရှိစုံသောဘုရားရှင်နေနဲ့လေကြုံကောင်းကြုံခဲ့မှာပေါ့အဲ့ဒီလိုပါပဲမိုက်မဲလှည့်ရဲ့မိုက်မဲလှည့်ရဲ့ဖြစ်တဲ့အတွက်ဒီဘဝမှာเนาะလူလာဖြစ်တယ်ကံကောင်းတာကပွင့်တော်မူခဲ့တဲ့ဂေါရမမြတ်စွာဘုရားရှင်ရဲ့เนาะသာသနာတော်ကြံနေခဲ့တဲ့အတွက်ဒီသာသနာတော်ရဲ့အကြောင်းအရာတွေကိုသိခွင့်ရတယ်နာကြားခွင့်ရเนาะမိမိရဲ့မိုက်မဲမှုအ ਨੇ အများပေါ်မှာမူတည်ပြီးတော့ကျင့်ကြံပွားများအားထုတ်ခွင့်ရမယ်ဟုတ်ပြီအဲ့တော့ဆရာမတို့ကဘာလို့တက်တဲ့တီးပြီးတော့တန်တရားပြုတ်ခဲ့တဲ့ကောင်းမှုကုသိုလ်တွေကိုပြန်ဖော်မလဲအဲ့ဒါကိုဆရာမစပြောမယ်နော်ဆရာမလုပ်ကုန်လုပ်နေဟာနေ့စဉ်နေ့စဉ်ဖះရှင်ကျောင်းတော်ရဲ့ရှေ့ဖះရှင်ရဲ့ကျောင်းကျော်မိုးလွင်28စုသောဗျာဒိတ်ပါဟုတ်ကဲ့ပါရှင်တာတုပါနော်အဲ့တော့ဘုရားရှင်ရဲ့ကျောင်းတော်ရှေ့တန်ဖို့ဒီဂါထာတော်မြတ်ကြီးကိုပူဇော်တယ်တန်ဖို့ဒီဂါထာတော်မြတ်ကြီးကိုပူဇော်တဲ့နေရာမှာဆ iam ကလေတခုပေါ့နော်အခြားသူတွေရဲ့ခံယူချက်နဲ့ဆ iam နဲ့ကွဲလွဲနေတာရှိကောင်းရှိလိမ့်မယ်ဆ iam ကတန်ဖို့ဒီဂါထာတော်ကြီးဆိုတာ
ရွတ်ဆိုစရာဂါထာတဘုတ်လို့မခံယူထားဘူးအမတန်ကျေးဇူးကြီးလှတဲ့ပွင့်တော်မူခဲ့တဲ့ဘုရားရှင်တို့နဲ့တကွအဲ့ဒီဘုရားရှင်ကိုရောမြတ်တို့ရဲ့ဟောတော်မူသောတရားတော်မြတ်အဲ့ဒီဘုရားပွင့်တော်မူပြီးသောဘုရားရှင်တို့ရဲ့တပည့်သားတန်ခါတွေကိုရိုသေညံ့တို့လက်ဆောင်မိုးပြီးဥထိတ်ထားပူဇော်ကြော့ချင်းတာဖြစ်တယ်လို့အဲ့ဒီလိုဆရာမကခန့်ယူတာအဲ့တော့ဂါထာတဘုတ်ဆိုသလိုနော်တာလီလေးနဲ့မှတ်ပြီးတော့ဟိုလမ်းသွားရင်ဆိုတာနော်ဒါလိုပဲနေရင်ထိုင်ရင်နဲ့ဆိုတာစကားပြောရင်နဲ့အားတဲ့အချိန်ဆိုတာဒါမျိုးကိုတော့ဆရာမမလုပ်ဘူးဒါကတောင်နဲ့တောင်နော်ခံယူချက်မတူကြဘူးပေါ့ဆရာမမလုပ်တဲ့အကြောင်းကိုပြောတာနော်ဘာဖြစ်လို့လဲဆိုတော့ရှက်ခိုးတယ်လို့ပြောခဲ့တဲ့ကရိုသေမြတ်နိုးလက်ဆောင်မိုးပြီးရှက်ခိုးရမှာဖြစ်တယ်တမောတွေဂါထာတော်မှာပါတယ်လေပွင့်တော်မူပြီးတဲ့ကောင်တော့၅သိန်း၁၀၀၀တောင်းတော့၂ချက်ရှစ်ဆိုကောင်တော့ဘုရားရှင်တို့အားရိုသေစွာဥထိတ်ပန်စင်ကြော့ပါလေဘုရားနော်ဂေဟံလူသေးဆုံးမကပွင့်တော်မူပြီးတော့ဘုရားရှင်တို့အားလဲရိုသေမြတ်နိုးလက်ဆောင်မိုး၍နော်ဥထိတ်ပန်စင်ကြော့ပါလေဘုရားဆိုတော့ဇကလုံးတွေကဥထိတ်ပန်စင်ကြော့ပါတယ်လို့ဆိုပေမဲ့ကိုကပါဇက်ကတော့ရွတ်နေတယ်ခေါင်းလေးတစ်ချက်တောင်ညှော့မသွားဘူးလက်ကလေးကလည်းတစ်ချက်လက်အုပ်ချီစရာမရှိဘူးဆိုရင်ဒါသည်ရိုသေမြတ်နိုးရှိခိုးပူဇော်ကြော့ချင်းလို့ဆရာမကမခံဘူးပေါ့နော်ဂါရဝတရားဆိုဒီမှာမနောကံစရမယ်နော်မနောကံစရမယ်မနောကံပြီးလို့ရှိရင်နော်ကာယကံလာရစိတ်ကကြည်နိုးတဲ့နော်ကြည်ညိုတဲ့စိတ်နဲ့စရမယ်ပြီးရင်ကာယကံအမှုရာစမယ်နော်ပြီးတော့ဝစီကံနှုတ်ကထုတ်ပြောရမယ်အဲ့တော့အဲ့ဒီအချက်၃ချက်ညီမတာတကယ်ဂါရဝတရားအပြင်းလို့ဆရာမကဒီလိုလေးစိတ်ထဲမှာခံယူထားတယ်။ဒါကြောင့်တမောနေဂါထာတော်ကြီးကိုပူဇော်တဲ့အခါမပူဇော်ခင်စပြီးဘာဆောင်ရက်လဲဆိုတော့ဖျားရှင်ကိုရမြတ်ကြီးအတွက်ဖျားရှင်ကိုရမြတ်ကြီးနဲ့ယရနာ၃ပါးနော်ယရနာ၃ပါးကိုရည်စိုးပြီးစီမီထွန်းညှိပူဇော်တယ်။စီမီကဆရာမကလေဒါဒီအီကိုဟိုတယ်ကိုအခုပြောပြကြတယ်လို့ဒါလေးပါထည့်ပြီးယူလာခဲ့တယ်ဆရာမဒီလိုကြီးစီမီကွက်ကလေးနဲ့ပူဇော်တယ်။သိလား။ကြီးစီမီကွက်ကလေးနဲ့ပူဇော်တယ်။ဆရာမရေညေစီမီကွက်ကောမရအောင်လား။ရပါလေ။ဒါပေမဲ့ဆရာမကဒါလေးကိုပုံပြီးသဘောကျတယ်။နော်။ဟိုဆရာမတော်တော်များများကိုညေတက်ကိုယူခိုင်းတယ်နော်။ညေတက်ကိုယူခိုင်းပြီးတော့ညေခွက်ကလေးတွေနဲ့ပြုတ်လုပါဆိုတာပြောလို့ပြောတာရှိတယ်။ဒါပေမဲ့ဒါလေးကိုဆရာမလေဒီကြီးကွက်ကလေးနဲ့ကြီးစီမီကွက်ကလေးနဲ့လှုပ်စေခြင်းလို့ပေါ့နော်။အဲ့လိုအဲ့တော့ဟုတ်ပြီဆရာမရေကြီးစီမီကွက်မရှိရင်မရအောင်ရတာပေါ့။ရတယ်ညင်းနဲ့ပဲလှုပ်ပါဟိုဖြစ်နိုင်ရင်ပေါ့နော်ဖြစ်နိုင်ရင်ဒါလေးနဲ့အဲလှုပ်စေချင်တယ်ဆရာမအဲ့ဒါရောအဲ့စီမီကွက်ကလေးနဲ့သုံးကွက်တစ်ခွက်ထည့်မရအောင်နော်မရအောင်ဘာဖြစ်လို့လဲဆိုတော့ရည်စူးထားတာရဟဏသုံးပါလို့ရည်စူးတဲ့အတွက်ဆရာမအဲ့ဒီသုံးခုကိုလှုပ်တယ်နော်အဲ့တော့နောက်အလင်းရောင်ဆိုတာဟာဒတိုင်းတည်းသောအလင်းနဲ့နှစ်တိုင်းအလင်းနဲ့သုံးတိုင်းအလင်းအလင်းမတူဘူးလေနော်ဒါအလင်းလှုပ်တာကိုဆိုတော့သုံးကွက်ပေါ့နော်အဲ့တော့အဲ့ဒါကိုသုံးကွက်ထွန်လိုက်တယ်ထွန်းမိတဲ့အခါမှာဘုရားရှင်ကိုတေချာရိုသေစွာဩဃာတအစချီကြတော့တယ်ပြီးရင်တော့ငါးပါးတိလာခံယူတယ်နော်ပြီးရင်တော့ဆရာမကအခြားအခြားသောနေ့စဉ်ဝတ္တရားမပြတ်ရုပ်ဖတ်တရဆဲပူဇော်ခြင်းအကြောင်းများပြီးလဲပါတာပေါ့နော်အခုကတော့တမ္ပုတ်တွေပြောရတဲ့တမ္ပုတ်တွေကအဓိကဒါကိုပြောသွားပါမယ်အရှင်မြတ်စွာဘုရားတပည့်တော်သည်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဘုရားဖြစ်သောစိတ်မှာယေရှုစုပန်ညာဤအခြေပြုတ်တော်ကုသိုလ်ဖြစ်သည်မုံညင်းစီအားစီမီးဖြင့်ထွန်းညှိ၍ပွင့်ထွန်းပေါ်လာသောဂေါရမမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးအားအိမ်မုံညင်းစီစီမီးတို့ဖြင့်ပူဇော်ပါ၏ခင်ဗျာရှင်ထဲမှာလေတေချာလေးလေအဲ့ဒီဆိုလိုက်တဲ့စကားလေးပေါ်မှာအာယုံဆိုင်သွားကြည့်ဂေါရမမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟာဘုရားအဖြစ်ကိုရည်စုံနိုင်ဖို့အဲ့ဒီမုံညင်းစီကုတုံနဲ့အခြေပြုတ်ခဲ့တာအဲ့ဒီဘုရားရှင်ဂေါရမမြတ်စွာဘုရားရှင်ဘုရားအဖြစ်တော့ပွင့်တော်မူဖို့အခြေပြုတ်ခဲ့တော့ကုတုံဖြစ်တဲ့မုံညင်းစီကိုဆရာမတို့မိတ်ဆွေတို့ကထုံးစီမီးဖြစ်ထွန်းညှိပြီးတကယ်ပွင့်လာတဲ့ပွင့်ထုံးပေါ်လာတဲ့ဂေါရမမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကိုပူဇော်ခွင့်ရနေပြီပလတ်ချီနူးဝမ်းသာဖို့ကောင်းတယ်အဲ့ဒီအချိန်ကတကယ်ရင်ထဲမှာချီနူးတာအဲ့ဒီကြည်နူးစိတ်ဟာဘာဖြစ်နေလဲဆိုတော့ဂါရဝတရားနဲ့ရှင်တော့ကုသိုလ်စိတ်ဖြစ်အဲ့ဒီလိုမျိုးเนาะဖះရှင်
ကောရမပေါ့နော်ကောရမမြတ်စွာဘုရားရှင်ကိုအရင်ဟိုဟိုနာမည်တက်ပြီးတော့ပေါ့နော်ပူဇော်လိုက်ပြီးတော့ပွင့်တော်မူပြီးခဲ့ကောင်းတော့9သိန်း12000မှာကျိတ်ရှစ်ဆိုကောင်တော့ဘုရားရှင်တော့အလဲအင်မုံညင်းစီဖြစ်ပြင်ဆင်ရတော့စီမီတို့ဖြစ်ထွန်းကြီးပူဇော်ပါဘုရားခင်ငါဝန်လုံးတဲဆုံမကပွင့်တော်မူပြီးခဲ့ကောင်တော့ဘုရားရှင်အပေါင်းတို့အလဲစီမီဖြစ်ထွန်းကြီးပူဇော်ပါဘုရားရှင်တော်မယ်ဘုရားတို့ဟောကြားတော်မူခဲ့တော့နိဗ္ဗာန်အောင်ကြောင်းတရားတော်မြတ်တို့ကိုလည်းဤစီမင်းဖြင့်ထွန်းကြီးပူဇော်ပါ၏ဗျာရှင်တော်မြတ်ဘုရားတို့ဤတပည့်သားတန်ခါအရိယာသူတော်စင်ယဟန်နာရှင်မြတ်ပေါင်းတို့ကိုလည်းဤမုံညင်းစီဖြင့်ပြင်ဆင်ရသောစီမီတို့ဖြင့်ထွန်းကြီးပူဇော်ပါ၏ဗျာအသေးအချာပူဇော်မယ်အသေးအချာဟုဆရာမတာအချိန်ကြာမှာဆိုလို့လေးလေးနက်နက်ဖြည်းဖြည်းချင်းမပြောတာဆရာမကလေးလေးနက်နက်ဘုရားရှင်ကိုကြည်ပြီးတော့ဘုရားရှင်ရဲ့ဂုဏ်တော်ကိုရည်မှန်းနော်တရားတော်ရဲ့ဂုဏ်တော်ကိုရည်မှန်းတန်ဃာတော်ရဲ့ဂုဏ်တော်ကိုရည်မှန်းပြီးတော့အဲ့ဒီစီမီးကိုပူဇော်တယ်စီမီးကိုပူဇော်ပြီးတာနဲ့တမုတ်တိဃာထာတော်ကြီးကိုပူဇော်ပါမယ်အကြောင်းဖုရားရှင်ကိုရှောက်ထားပြီးတော့တမုတ်တိဃာထာတော်ကြီးကိုပူဇော်တယ်တမုတ်တိဃာထာတော်ကြီးကိုပူဇော်တဲ့နေရာမှာအချိန်အရေးအတွက်ဟာမိမိအဲ့ဒီရပ်ဖတ်နေတဲ့အချိန်ပူဇော်နေတဲ့အချိန်ရှစ်ခိုးနေတဲ့အချိန်မှာဘလောက်အာယုံထားနိုင်မှာလဲအဲ့ဒါဟာအရေးအတွက်ပဲနော်အဲ့ဒါဟာအရေးအတွက်ပဲအဲ့တော့မိမိက3កောက်ဆိုတာဖြစ်ဖြစ်ချင်း3កောက်အာယုံညွတ်ပြီးဆိုသွားတဲ့အခါမှာအဲ့ဒီ3កောက်ပြီးဒါ3កောက်ပဲဆို5កောက်ဆို5កောက်ပဲဆိုအဲ့ဒီ5កောက်လုံးမှလည်းပဲအာယုံညွတ်ထားနိုင်ရမယ်เนาะအတိတ်တွေတစ်ခုချင်းပေါ့မှာစိတ်ကအာယုံညွတ်ထားနိုင်ရမယ်ဟုတ်ပြီဒါသမုဒ္ဒေကထားတော့ပူဇော်တယ်ဆိုတာကလူတိုင်းလူတိုင်းတရားမှာ69ယောက်လောက်ကဆောင်ရွက်နိုင်တဲ့အခြေအနေဖြစ်တယ်เนาะဟုတ်ပြီသမုဒ္ဒေကထားတော့ဒီပူဇော်လို့ပြီးသွားပြီဆိုတဲ့အခါမှာဆရာမခုနပြောတဲ့ခေါင်းစဉ်ကိုရောက်လာတန်လျာဆက်ဆက်မှာပြုတ်ခဲ့ဘူးတော့ကုသိုလ်တို့ကိုပြဆုပ်ပန်ကုသိုလ်နှစ်เนาะပေါင်းဆက်ပေါ်ဆောင်ခြင်းဆိုတာတကယ်လဲစိတ်ကကာယကံဝစီကံမနောကံကံ၃ပါးနဲ့လှိုက်လှိုက်လှဲလှဲပူဇော်ခြင်းဖြစ်ရမယ်ပူဇော်လို့ပြီးသွားပြီဆိုတဲ့အခါမှာဆန္ဒပြုတော့မယ်အဲ့ဒီဆန္ဒပြုတဲ့အချိန်ဟာတန်တရာကကုသိုလ်နဲ့ပြဆုပ်ပန်ကုသိုလ်နဲ့ပေါင်းဆက်ပေါ်ဆောင်တဲ့အချိန်ပဲဒါပေမဲ့ဘလောက်ပေါင်းဆက်နိုင်တယ်လဲဆိုတာကခုနကသမုဒ္ဒေဂါထာတော်ကြီးကိုဘလို့စိတ်နဲ့ပူဇော်ခဲ့တာကာယကံဝစီကံမနောကံမှာဘယ်အရာတွေအင်အားပြည့်နေလဲအဲ့ဒီပုံမှာတော့မူတည်တယ်နော်ဟုတ်ပြီအလုံးပူဇော်ပြီးသွားပြီဖျားချင်တယ်ကွာရတနာမြတ်သုံးပါအောင်ဥထိတ်ထားခရဲ့တပည့်တော်သည်တမုတ်ဒီဂါထာတော်မြတ်ကြီးနှင့်ရုပ်ပွားတရက်ဆယ်ပူဇော်ပြီးနောက်ခဲ့ပါပြီဖျားဖျားရှင်ကိုသိပြီနော်ပူဇော်လုပ်ပြီးသွားပြီပြီးရင်ဆန္ဒပြုတော့မယ်အဲ့ဒီဆန္ဒပြုတဲ့ပုံစံလေးကိုဆရာမနော်ဒါခေါင်းပေါ်တော့မတင်တော့ဘူးနော်ဆရာမအဲ့တမုတ်ဒီဂါထာတော်ပူဇော်ရင်ဒီခေါင်းပေါ်ကိုလက်မနဲ့ဒီလိုတင်ထားပြီးဆရာမပူဇော်တာဘယ်နဲ့ကျင်းပူဇော်ပူဇော်လက်ညောင်းရင်ခဏချပြီးနားမယ်ဆက်ပူဇော်ရင်ဆရာမဒီလိုပဲပူဇော်နော်အဲ့တော့ဒါဒီတိုင်းလေးပဲထားပြီးတော့ဆက်မပြောပြမယ်တပည့်တော်တိတမုတ်တိဂါထာတော်ညာကြီးကိုရိုသိမ်ညံ့နှုတ်လက်ဆုံမိုး၍ရှ िख ိုးပူဇော်ခဲ့ပါ၏ဗျာတမိတော်တိဘဝတန်တရာရှင်လျားနှပါသောဘဝတန်တရာကြီးတွင်ဖြတ်တန်းကြရသောဘဝတန်တရာကြီးတွင်တခုသောဘဝတကွေတော့ဘဝ၌ငါးသိန်း12,200ဆိုကုန်တော့ဖယားရှင်တို့မှ၎င်းခင်ငါဝါလူသဲဆုံးမကပွင့်တော်မူခဲ့တော့ဖယားရှင်တို့မှ၎င်းတဆူတော့ဖယားရှင်ဤတက်တော်ထင်ရှားသာသနာတော်နှင့်ကြုံကြိုက်ခိုင်းရှင်တော်မြတ်ဖယားဟောကြားတော်မူသောနိဗ္ဗာန်ရောက်ကြောင်းဝိပဿနာတရားကောင်းတို့ကိုတပည့်တော်သည်နားဖြင့်ဆက်ဆက်နာကြားခွင့်ရရှိခဲ့ပြီးဝိပဿနာတရားတို့အပေါ်၌ကောင်းစွာသိဉာဏ်နားလည်ခဲ့သောတရားအသိဉာဏ်တို့သည်ကယခုဘဝဝိပဿနာတရားကျင့်ကြံပွားများအားထုတ်ရာ၌အင်အားကြီးမားသောတရားကုသိုလ်အထောက်ပံ့ကောင်းဖြစ်ရပါစေသာတခုနော်ဒုတိယတစ်ခုဆန္ဒပြုမယ်
တမီတော်သည်ရှင်လျာလှပါတော့ဘဝတန်တရာကြီး၌တခုတော်ဘဝတခွေတော်ဘဝတွင်ငါးသိန်း12,000နှစ်ကြိတ်ရှစ်စုကုန်သောဖယားရှင်တို့မှတဆုတော်ဖယားဒိုရီမဟောဂင်အားဝါလူတဲဆုံမကပွင့်တော်မူသောပွင့်တော်မူခဲ့သောဖယားရှင်တို့မှတဆုတော်ဖယားတို့၏တတ်တော်ထင်ရှားသာသနာတော်မျက်နှာကြုံကြိုက်ခိုင်းရှင်တော်မြတ်ဖယားဤသာသနာတော်အာယုံထား၍ကိုတိုင်ကိုချာပူဇော်လှူဒန်းခွင့်ရရှိခဲ့သောဒါနကုသိုလ်တို့သည်ကယခုမျက်မှောက်ကာလကောင်းသောကုသိုလ်တို့နှင့်တကားဝိပဿနာတရားတို့ကြင်ကြံပွားများအားထုတ်သောအချိန်ကာလစီဘောငွေကြေးဥစ္စာတို့ကြောင့်ဖြစ်ပေါ်ရသောအနောက်အရှက်တို့မှကင်းရှင်သည်အင်အားကြီးမာသောဒါနကုသိုလ်အထောက်ပံ့ကောင်းဖြစ်ရပါစေသာသာဓုသာဓုသာဓုအဲ့ဒါနဲ့မပြီးသေးဘူးနော်အဲ့ဒါနဲ့မပြီးသေးဘူးနောက်ဆုံးတစ်ခုနော်တစ္ဆာပြုဆူတောင်းရမှာကတမုတ်ရဲ့ဂါထာတော်မြတ်ကြီးတကောတော်အကျိုးတော်အစွမ်းတော်အာနုဘောတို့ကြောင့်တတိတော်ဤတတိတော်တွင်ကြာရောက်နိုင်သောတခုမကသည်ဘေဥပယံအနေဟူသည်မြတော်မှာကင်းစင်လွတ်ရောက်၍ကိုကျမ်းမှာစိတ်ချမ်းသာစွာဖြင့်နိဗ္ဗာန်ရောက်ကြောင်းဝိပဿနာတရားကောင်းတို့ကိုကောင်းစွာကြင့်ကြံပွားများအားထုတ်နိုင်ခြင်းဖြစ်ရပါစေသာဒါကအချုပ်ပဲနော်အဲ့ဒီလိုလေးစံထပြုမှာဖြစ်ရပါစေသာနော်ဖြစ်ရပါစေဖယားမဟုတ်ဖယားကကိုကိုဘာမှမလုပ်ပေးနိုင်ဘူးမိမိလုပ်တဲ့အလုပ်ကိုပဲမိမိပြန်ခံစားရမှာဖြစ်တယ်နော်ဒါကြောင့်မလို့အဲ့ဒီလိုလေးတမုတ်တွေဂါထာတော်ကြီးကိုရိုသေစွာပူဇော်ပြီးတမုတ်တွေဂါထာတော်မြတ်ကြီးကိုအကြောင်းပြုလို့တန်တရာအဆက်ဆက်တန်တရာဆက်ဆက်ဆိုတာဘလို့တန်တရာနဲ့ပြောလိုက်တာလေဆိုတော့တတ်တော်ထင်ရှားရှင်တော်မြတ်ဖျားတို့ပွင့်တော်မူခဲ့တဲ့သာသနာတော်နဲ့မိမိကြုံကြိုက်ခဲ့တဲ့အချိန်ကာလရဲ့ကုသိုလ်တွေကိုအခုပြစ်ဆုံးပန်အချိန်ကာလပြုတ်နေတဲ့ကုသိုလ်နဲ့ပေါင်းဆက်ပြီးနော်ကိုယ်တို့ရဲ့အကြောင်းတရားတွေထင်ရှားစေခြင်းကစံဓာပြုခြင်းသာဖြစ်ပါတယ်။နော်။အဲ့ဒီလိုစံဓာပြုခြင်းသည်မိမိအတွက်ပြစ္ဆုတ်ပံအကျိုးနော်။ပြစ္ဆုတ်ပံအကျိုးအင်အားကြီးမားသောကောင်းကျိုးတို့ကိုထင်ရှားစေမှာဖြစ်တဲ့အတွက်ဆီယမကမိတ်ဆွေတို့ကိုနော်ဆီယမအမြဲပြုနေကြအထိတ်ထန်ကုသိုလ်ဖြစ်တဲ့တန်တရာရဲ့ကုသိုလ်တွေကိုမျက်မှောက်တဆုတ်ပံအချိန်ကာလနဲ့ပေါင်းဆက်ပြီးကောင်းကျိုးထင်ရှားစေခြင်းကတင်ပြလိုက်ခြင်းဖြစ်ပါတယ်เนาะအားလုံးဆီယမရဲ့မြတ်တာစေတနာနဲ့အားလုံးကိုပြောပြပေးတဲ့အတွက်အားလုံးလိုက်ပါဆောင်ရွက်နိုင်ရင်တော့ဆီယမအတိုင်းတဲ့အလုံးဝမ်းသာပါတယ်เนาะဆီယမအခုပြောပြတာကိုလည်းမိမိနီးတူเนาะစန္ဒပြင်းပြစွာဆောင်ရွက်နိုင်မဲ့ပုံကိုယ်ရည်လည်းသိရှိနိုင်ဖို့ရှယ်ပေးပါเนาะဒါလေးကိုလည်းဆီယမမြတ်တာရက်ခံပါတယ်ကဲဆီယမနော်ဒီနေ့ပြောတဲ့အကြောင်းလေးကတော့ဒီအကြောင်းတရားပဲဖြစ်ပါတယ်ဒါကြောင့်နော်အလုံးဘဝတန်တရာအဆက်ဆက်မှာပြုတ်ခဲ့ဘူးသောကုသိုလ်အကြောင်းတရားတို့သည်ယခုဘဝပြုတ်နေသောကုသိုလ်တို့နှင့်ပေါင်းဆက်၍ထင်ရှားသောကောင်းကျိုးအင်အားမြောက်ဖြစ်ပေါ်ကြပါစေလို့ဆီယမကလည်းမိတ်ဆွေတို့အားလုံးကိုမေတ္တာပို့တာဆန္ဒပြုလိုက်ပါတယ်